အခုတစ်ခါတင်ဆက်ပေးမှာကတန်းယုံသုံးစာဖြစ်ပေါ်လာရတဲ့အကြောင်းရင်းနဲ့တန်းစာကြောင်းပဲဖြစ်ပါတယ်ရှင်။တန်းစာပေကို1912ခုနှစ်မှာအမေရိကန်လူမျိုး Mrs. McLean ကယောမအက္ခရာနဲ့ဦးဆုံးစတင်ဒေသွင်းခဲ့တယ်လို့သိရှိရပါတယ်။1912ခုနှစ်ကနေ63ခုနှစ်အထိတန်းစာပြုပုဂ္ဂိုလ်20ဦးရှိခဲ့ပြီးမွန်မပန်အက္ခရာ၊ယွန်းအက္ခရာ၊ယူရီယာအက္ခရာ၊ရှန်မူဟောင်းမူတီအက္ခရာနဲ့ရှမ်းမြန်မာအက္ခရာတွေအမျိုးမျိုးတည်ထွင်ပြုစုခဲ့ကြရလို့သိရှိရပါတယ်။တန်းစာပြုပုဂ္ဂိုလ်တွေထဲမှာဥနန္ဒစရိယ၊ဥနာဂဒေနာ၊ဥပညာဝန္ဒရဲ့တာပေါ်ဆန်၊တာကျော်စိန်၊တာကျော်ဟန်၊တာတမ်မုံတို့ရေးသားပြုစုထားတဲ့ဒီစာမူအက္ခရာတွေကိုတက္ကသိုလ်ကျောင်းသားနဲ့အထက်တန်းကျောင်းသားတွေအနေနဲ့ရရမပုဂ္ဂိုလ်တွေကအလှခံလိုက်ပြီးတော့သမှုထဲတော့တန်းစာကိုစုစည်းရေးသားပြုစုခဲ့ကြပါတယ်။အပနောဘဲလုံတာနေစင်းထဲစနမ်အာဖရန်ကအာအချုပ်ပနောဟာမော့ကဘရစနမ်အာဖရန်အကူสามโอปนอบางปนอเป็นสระไปลุ่มทางเด้อให้มุกพ้นเลยแอปนอที่สนามเลยบางขยี้บางอ่านแอบพ่อไปลุ่มทางแอนี้มอกกับคุกจ้ามอกกับแบ่งรังนับอู่นับอาโมมอกกระดังแอกับขันเน่ดุดนับอ้อยโมกาสมุเบอร์ก่อนเครือแอตามบาดุดมอกกับสมาไปลุ่มထိုရမူတဲ့တော်သားစာကိုတည်ပြုနိုင်ဖို့အတွက်1992ခုနှစ်ဖေဖော်ဝါရီလနမ်ဆန်မြို့မှာပထမဆုံးညီလာခံကျင်းပပြုလုပ်တဲ့မြန်မာနိုင်ငံလုံးဆိုင်ရာတောင်းစာပေးနဲ့ယဉ်ကျေးမှုဘူကော်မတီမှတင်ပြခဲ့ပါတယ်1992ခုနှစ်ဩဂုတ်လကနမ်ခမ်းမြို့နယ်ဖဒင်ရွာမှာဒုတိယအကြိမ်ပြုလုပ်တဲ့ညီလာခံမှာဒီတမှုတော်တောင်းစာကိုအတည်ပြုနိုင်ခဲ့ပါတယ်ဒါပေမဲ့လည်းတောင်းမြို့နယ်စုတွေမှာမြို့နယ်စုတစ်ခုနဲ့တစ်ခုကြားစကားခေါ်ဝါတွေလေယူလေတင်းကွဲပြားမှုတွေနယ်မြေဒေသလိုက်မတူညီတဲ့စကလုံးအခေါ်ဝါတွေရှိခဲ့ကြအောင်တန်းသမျိုးသားလုံးနားလည်သဘောပေါက်နိုင်တဲ့တန်းစာပေပါရာစကားစင်ထီတော့မရောက်ရှိနိုင်ခဲ့ပါဘူးဥပမာဟာဆိုရင်ရူမိုက်မျိုးနွယ်စုတွေရေးသားထားတဲ့ပါရာစကားကိုရူမိုက်တွေပဲနားလည်သဘောပေါက်တယ်လို့ကတူးမျိုးနွယ်စုတွေရေးသားထားတဲ့ပါရာစကားဆိုရင်လည်းကတူးတွေပဲနားလည်သဘောပေါက်ကြတယ်အဲ့လိုပါပဲလူချင်းမျိုးနွယ်စုရေးသားထားတဲ့ပါရာစကားဆိုရင်လည်းလူချင်းမျိုးနွယ်စုတွေပဲနားလည်သဘောပေါက်ကြတယ်အားကြောင့်မလို့ဒီတန်းသမျိုးသားလုံးနားလည်သဘောပေါက်နိုင်တဲ့ပါရာစကားရှိဖို့လိုအပ်လာပြီးဖြစ်တဲ့အတွက်ဒီ2014ခုနှစ်နိုဝင်ဘာလမှာတိုင်းရုံးတုံးစာဖြည့်မြောက်ရေးကော်မတီကိုဖွဲ့စည်းခဲ့ပါတယ်တန်းယုံသုံးစာဖြည့်မြောက်ရေးကော်မတီကနေမှတောင်မျိုးနယ်စုတွေထဲကနေပါရာစကနိဆက်ဆုံးသူငီတဲ့အုပ်စု6စုကိုဖတ်ထုတ်လိုက်တယ်။အဲမျိုးနယ်စု6စုထဲကပါရာစကကိုအခြေခံပြီးတော့စကလုံးအခေါ်ပေါ်သူငီတဲ့ဟာတွေတန်းစကအသုံးအနှုန်းအမှန်တွေဖြစ်နေတဲ့စကလုံးတွေကိုရွေးထုတ်လိုက်ပြီးယုံလုံးပါရာစကအဖြစ်စုစည်းသတ်မှတ်အသုံးပြုခဲ့ပါတယ်။မျိုးနွယ်စုပါရာစကနေဆက်ဆုံးသူငီတဲ့အုပ်စု6စုတွေကတော့အုပ်စုတဲ့ကတူတောင်မကွန်ဟိုင်းပန်းနင်းကွန်ဟော့အုပ်စုနေတွေကြတော့ရူမိုင်းရဲ့ရူကွန်းရဲ့ရူခုတ်တီအုပ်စု3ကြတော့ရူခါရရဲ့ရူခူရရဲ့ရူဘရောင်းရူလေးရူမုံရူလောင်ရူကျင်းရူကောရူနော့ရူလျင်ရူဟော့ရူဝန်အုပ်စုလေးဒီထယ်ရိုင်းရဲ့မွန်ရော့ကဲပလေးရဲ့အုပ်စု5ကြတော့ရူဂျင်းအုပ်စုနဲ့6ကြတော့ရူမောင်းအုပ်စုတို့ပဲဖြစ်ပါတယ်။ရုံးလုံးပါလာစကားဖြစ်ရွေးချယ်ထားတဲ့ပုံစံတွေကတော့ဥမာလူပြိုကိုအုပ်စု3ရဲ့3ရဲ့4ရဲ့5တို့ကရလန်လို့ခေါ်ဆိုပြီးအုပ်စု2ကမောင်းအုပ်စု6ကစနောက်ဆိုရင်တော့အများစုကရလန်တုံးတာဖြစ်တဲ့အတွက်ရလန်လို့ပဲသတ်မှတ်အတည်ပြုတုံးရပါတယ်။ရေကိုအုပ်စုနှစ်ကပဲအမလို့ခေါ်ဆိုပြီးဂျန်တဲ့အုပ်စုတွေကအမလို့ခေါ်တာဖြစ်တဲ့အတွက်ယုံလုံးစာယုံလုံးစကားဖြစ်အမလို့ပဲသတ်မှတ်အတည်ပြုတုံးရပါလေ။တိုင်းယုံလုံးစာပါရစကားဖြစ်စုစည်းသတ်မှတ်အတည်ပြုလာခဲ့တဲ့ဒီတိုင်းယုံလုံးစာကိုတောင်းတမျိုးသားလုံးနားလည်သဘောပေါက်အသုံးပြုလာနိုင်စေဖို့အတွက်2018ခုနှစ်ကနေစတင်ပြီးတော့ဒီတိုင်းယုံသုံးစာတင်နန်းကိုပို့ချခဲ့ပါတယ်။အဲ့ဒီတိုင်းယုံလုံးစာကိုဒေတာတိတိမှထပ်မံပြီးတော့ပို့ချနိုင်ဖို့အတွက်ဆိုပြီးတော့ဒီဆရာဖြစ်တင်နန်းကိုလည်း၄ကြိမ်ပို့ချခဲ့ပြီးဖြစ်ပါတယ်။အဲ့ဒီဆရာဖြစ်တင်နန်းကနေဆင်းလာတဲ့ဆရာဆရာမတွေကိုနေရာဒေတာတိတိမှရှိတဲ့တောင်းလူမျိုးတွေကိုမကြမီကာလမှာဆက်လက်တော့ရောက်တင်ကြားပို့ချတော့မယ်လို့သိရပါတယ်ရှင်။အကဲဟုတ်ပါတော့ပဲလုံနေကဲကွယ်အဲချိုးခဏန်ကဲကွယ်ဖန်ပါရခါကွယ်ပါအာကွယ်ပန်ကဲကွယ်ဖုန်ကဲကွယ်ကွယ်မဲကွယ်ဖန်ဤကူချုကဘုံတို့ကဲကွယ်ဖန်ကဖုန်ဤအာလမ်းမောင်ဝမ်မန်တော့အာလမ်းရောကောမန်တော့လမ်းအုံရဲမန်တော့
ลังแอมครีมันตอบพูดหลังจุกุกว่าเพิ่มมาจึงอ่านตอบเรานักเราก็เราห้องเรากว้างเราไม่ซอแอเปิ้ลเฮาส์ราดีดีเอลูอุ่นเนาะเมื่อเพิ่มสง่าอุ่นเจตนาดังๆพอนอเด็กมองอันกับจอมรัก